မင်္ဂလာပါဗျာ။ကျွန်တော်တို့တက်သေးစဝင်နေကနေဝင်းစတင်နေဝင်းစတင်ဆိုတဲ့တနတ်အချောင်းကြားဝရကွာ။ဒါပေမဲ့အခုနောက်ပိုင်းတော့ကျွန်တော်မတွေ့ဘူးတော့အဲတက်သေးစရောက်တဲ့အဲနေဝင်းစတင်ဆိုတဲ့တနတ်ကိုကြားတာကြားဝရမတွေ့ဘူးလိုက်ဘူး။အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုတိတလောက်လေးနဲ့မျှဝေပေးပါအောင်ကို။အာဟုတ်ကဲ့ပါဗျ။နေဝင်းစတင်အချောင်းကိုပြောမယ်ဆိုရင်တော့နော်ကျွန်တော်ဒီတခြားစစ်မှတ်တမ်းတွေမှာလည်းရေးထားရှိရပါတော့။ဒီနေဝင်းစတင်ရဲ့ history လေးကိုလည်းအရင်ဆုံးသိအောင်တော့ကျွန်တော်တို့နေ့လောက်ပြောလိုက်အောင်ကျွန်တော်ဗျာဒီနေဝင်းစတင်ဆိုတာပထမဆုံးဒါအီတလီနိုင်ငံတော့ဗောနော်ဒါတနတ်ရဲ့နာမည်ကလည်း TZ45 တဲ့ဒါကိုဒီဗောအီတလီမှာရှိတဲ့အီတလီနိုင်ငံသားနှစ်ယောက်ဗောနော်ချိုင်းနိုဆိုကုမ္ပဏီကအီတလီနိုင်ငံသားနှစ်ယောက်ကသူတို့အီတလီနိုင်ငံမြောက်ပိုင်းမှာရှိတဲ့ဒီစစ်ပွဲတွေမှာလုံခြုံရေးအတွက်အသုံးပြုဖို့ဆိုပြီးတော့ဒီတနတ်ထုတ်လုပ်ခဲ့ရဗောနော်ဟုတ်ကဲ့စပြီးတော့သူတို့ထုတ်လုပ်တဲ့အချိန်ကတော့ဒီအလက်ရည်6000လောက်ထုတ်ခဲ့တာ။ဒါပေမဲ့နောက်ပိုင်းဒီစစ်ပွဲကြီးပြီးတော့ဒီတနတ်တွေကိုသူတို့ကဒီနည်းပညာအနေနဲ့ပေါ့နော်။ဒီအမေရိကန်နဲ့အင်္ဂလန်နိုင်ငံတွေကိုသူတို့ကပြန်မျှပေးခဲ့။ဒါပေမဲ့ဒီပေါ့နော်ဒီ TZ45 ဂန်တွေကဒီ performance အနေနဲ့ကမကောင်။နောက်ပြီးတော့ဒီတနတ်ရဲ့ဒီပေါ့လှုပ်ရှားမှုစနစ်တွေဒါတွေကလည်းအဆင်မပြေဘူးပေါ့နော်။အဒီအနေနဲ့ကျွန်တော်ဗာဒီကြောင်းကိုနည်းနည်းပြောမယ်ဆိုလို့ရှိရင်တနတ်နဲ့ပတ်သက်တဲ့အချက်လက်လေးတွေကိုကျွန်တော်အကြံဉာဏ်နည်းနည်းပြောပြမယ်နော်ဟုတ်ကဲ့ဒီ TZ45 မှာဗျာတနတ်မှာတနတ်ရဲ့ဒီအလျားပြောမယ်ဆိုရင်ဗျာပြောင်းပိုင်းရှိမယ်ဒင်ပိုင်းရှိမယ်ကိုယ်တယ်ပိုင်းရှိမှာပေါ့နော်ဒါသူတို့တုံးမှုပေါင်းလို့ရှိရင်တော့ဒီ33လမ်းမလောက်ရှိအရှိရှိတယ်ဒီပြောင်းကြည့်ပဲဆိုရင်တော့သူက6လမ်းမလောက်ရှိတယ်ဟုတ်ပြီအသုံးပြုတဲ့ကြီးကြီးစားကသူက9မမကြီးဒီ exit ဒီဟိုဒုတိယကဘာစစ်လောက်တော့ကဒီအသုံးပြုတဲ့ကြည်ဆိုအများသောပြည်ဒီဂျာမန်ထုတ်တွေဆိုလို့ရှိရင်လည်း 7.62 ကြည်တွေတုံးတယ်ဟုတ်ဟုတ်ကဲ့ပြီးရင်နောက်ပိုင်းဆိုလို့ရှိရင်ဒီ 5.56 ကြည်တွေတုံးလာဒီတနက်မှာဒီဘောနော် TZ45 ရဲ့အသုံးပြုတဲ့ကြည်က9မမကြည်ဆိုတော့ဒီထိအောင်မှုအဖြစ်ကလည်းနည်းတယ်ဘောနော်ထိအောင်မှုအဖြစ်ကလည်းနည်းတယ်ရန်ချိုးစာကွာမှုကြောင့်နည်းတယ်ဆိုတော့သူဒီတက်ထမ်းမှဆိုရင်တချို့ဆိုရင်ဒီဖားပြက်တနက်လို့ခေါ်ကြတာဘောနော်အဲ့နောက်ပြီးတော့ဒီတနက်ရဲ့ဆက်လှုပ်ရှားမှုအပိုင်းအကြတော့သူက global system ပေါ့ဟုတ်ကဲ့ global system ပြီးတော့ဒီပေါ့သူ့ရဲ့ထိအောင်မှုအကွာအဝေးကတော့ဒီ P490 ပေါ့နော်ဒါကတော့စရင်နဲ့မရှိတာပေါ့နော်ဟုတ်ကဲ့ဟုတ်ဒါသူ့ရဲ့တမိုင်းပေါ့နော်ဟုတ်အဲ့နေဝင်းစတင်ဟုတ်တယ်ဖားပြတနက်လို့အဲ့ရှေ့ကစစ်တီဟောင်းကြီးပြောတာကိုလည်းကျွန်တော်ကြားဘူးတယ်ကိုရအဲ့လိုစွမ်းဆောင်ရည်မပြေဝတဲ့တနက်တက်လက်ကိုဥနေဝင်းနေနဲ့ဘာကြောင့်ဝယ်ခဲ့တယ်လို့ကိုထင်တယ်ဟုတ်ဒီအီတလီကနေပြီးတော့ဒီအဲ့ဒီအချိန်မှာဒီထုတ်လုပ်ပြီးလို့စစ်ပွဲပြီးတဲ့အချိန်မှာဒီအမေရိကန်တို့အင်္ဂလန်တို့ပေးခဲ့ပေမဲ့သူက performance မကြိုက်တဲ့အတွက်ဟုတ်သူကလက်မခံခဲ့ဘူးပေါ့နော်ဒီအဖွဲ့ရမဟာမိတ်အဖွဲ့ရလက်မခံခဲ့ဒီလွတ်လပ်ရရပြီးတဲ့အချိန်မှာဒီဥနေဝင်းနဲ့အဖွဲ့ပေါ့နော်ဒီဘိုလက်ရလို့လည်းပါတယ်လို့ပြောတယ်ဟုတ်ကဲ့ဒီအလဲဘက်ခီးစဉ်လည်းဟုတ်တယ်နောက်ပြီးတော့ဒီစစ်တပ်တွေမှရှိတဲ့စစ်တီတွေကိုလက်နက်အင်အားဖြည့်တင်းဖို့ဆိုပြီးတော့ဒီအီတလီနိုင်ငံအလဲပတ်သဘောနဲ့တွားခဲ့ကြတယ်။အဲ့ဒီမှာအီတလီအဖွဲ့တွေကသူ့ကိုတနက်ရောင်းတာပေါ့။ဒီတနက်ကိုထိုးရောင်းတယ်။ဒါပေမဲ့ဥနေဝင်းကလည်းသိရလေမဝယ်ဘူး။ဟုတ်ဟုတ်မဝယ်ဘူး။ဒါနဲ့အဲ့မှာသူပေါ့တောက်စားပျော်ပါရင်းနဲ့ဒီတညကျတော့ဒီအဲ့မှာအီတလီအဖွဲ့တွေကသူတို့စဉ်းစားရပါတော့။သူကဒီကဘာစစ်ကလည်းပြီးပြီးသားဆိုတော့ဒီစီဝါရီကချက်ချုံကြတယ်။ဟုတ်ကဲ့။အဲ့ဒီမှာဒီလက်နက်တွေထိုးရောင်းမှုလုပ်တယ်ဆက်ယုံလိုက်ပါတော့။အဲ့တော့ဒီတိုင်းရောင်းမယ်ဆိုရင်ဥနေဝင်းကဝယ်မှာမဟုတ်ဘူးဒီတိုင်းရောင်းမယ်ဆိုဝယ်မှာမဟုတ်ဘူးဆိုတော့ဒီမတမိုင်းနီလန်တောင်းအောင်ပါဗောနော်အဲ့ဒီအချိန်မှာဥနေဝင်းကဒီအီတလီမှာရှိတဲ့ဒီပြည်ထောင်စာမတယောက်ကိုခေါ်ပြီးတော့အိတ်တယ်အဲ့ဒီမှတ်တမ်းတွေဒီတပ်ပုံတွေကိုဒီအီတလီကအီတလီနိုင်ငံယူထားတယ်ဟုတ်ပြီးတော့ဥနေဝင်းကမြန်မာနိုင်ငံကိုဒီပြန်လာခံဒီအချိန်ကျတော့ဒီမှတ်တမ်းတွေထုတ်ပြားထုတ်ပြားဒီတနက်ငါတို့တနက်ကိုဝယ်ရင်ဝယ်ဗောနော်မဝင်တော့ဒီကဘာတိပေါ့အချက်ခွဲလိုက်မယ်။အဲဒီတော့ဒီနိုင်ငံခေါင်းဆောင်တယောက်လည်းဖြစ်နေတော့ဒီဥနေဝင်ကဒါသူ့အချက်ကိုတော့အကွဲမခံနိုင်အောင်။ဟုတ်ကဲ့။အဲ့တော့သူဘာလုပ်လိုက်လဲဆိုတော့သူကပြည်သူပတ်စံတယ်ပေါ့နော်။ဒီပြည်သူရဲ့ပတ်စံနဲ့သူ့ရဲ့ဒီသူလုပ်ခဲ့တဲ့သူ့ရဲ့အချက်မကွဲဖို့အတွက်ကိုဒီအရေးသွေးပြည့်မပြည့်မီတဲ့ဒီတနက်ကိုဝယ်လိုက်တယ်ပေါ့နော်။ဒီနောက်ပိုင်းအဲ့လီဝယ်ပြီးတော့ဒီရှေ့ဟန်စကန်းနေမှာအသုံးပြုကြအဲ့ဒီအချိန်မှာတနက်ဆိုတဲ့အမျိုးကဗျာတနက်ပြစ်ပြီဆိုရင်ဒီ miss fire လည်းဖြစ်နိုင်တာပဲ miss crow လည်းဖြစ်နိုင်တာပဲ
အမစ်ပိုင်းရဖြစ်ပြီဆိုလို့ရှိရင်ကြည်မထွက်ဘူးဆိုဖြုတ်ရတတ်ရတာပြီးတော့ကင်တွေကအရန်ခတ်တယ်ဒီတဏ္ဍကနော်နောက်ပြီးတော့တော့မစ်ခရော့ပေါ့နော်ကြည်ကန့်လန့်ဖြစ်တာလို့ဆိုလို့ရှိရင်လည်းဒီအတူတူပါပဲပေါ့ဖြုတ်ရတတ်ရတာလည်းခတ်တယ်ပြီးတော့ထိအောင်မှလည်းမရှိတော့အနောက်ပိုင်းမှာဆိုရင်အဒီနေဝင်ဥနေဝင်ဝယ်လိုက်နောက်ပိုင်းမှာပေါ့နော်ဟုတ်အတက်ထက်မှာဆိုလို့ရှိရင်နေဝင်စတင်နေဝင်စတင်နဲ့ခေါ်ကြတယ်နောက်ပြီးတော့ဒီထိအောင်မှုအကွာဝေးဟိုထိအောင်မှုအရာကြတော့လေဒီဖာပြတနာဖာပြတနာအဲဒီလိုမျိုးတွေခေါ်လာရှိဒီ TZ45 ဒီ machine gun ဘောဆက် machine ပေါ့နော်ဆက် machine gun မြန်မာနိုင်ငံကိုရောက်လာပြီးတော့ဒီ1952ခုနှစ်လောက်မှာဒီထုတ်ယူခွင့်ထုတ်လုပ်ခွင့်ပေါ့နော် license ရတယ်ဒါကြောင့်မို့လို့သူ့ကို BA52 sting ဆိုပြီးတော့အဲ့လိုမျိုးခေါ်လိုက်ကြတယ်ဗျာအာဟုတ်ကဲ့ကျေးဇူးဟုတ်တယ်အဲ့လိုပေါ့ခုနောက်ပိုင်းစစ်တပ်ကရာရှိကြီးပိုင်းနေရာသူတို့ကိုချိုးစည်းဝါအတွက်ပဲဖြစ်ဖြစ်အဲ့လိုစစ်လက်နက်ပစ္စည်းတွေဝယ်ယူရတဲ့နေရာမှာသူတို့ကစွမ်းရည်မပြေဝါတဲ့လက်နက်တွေကိုသူတို့ကဝယ်ယူအသုံးပြုတယ်လို့ကျွန်တော်တို့လည်းကြားသိထားတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုသိရှိထားတဲ့အကြောင်းအရာလေးရှင်းနေမျှဝေပြောအောင်ကိုဟုတ်ကဲ့ဒီစစ်တပ်မှာပေါ့နော်စစ်တပ်ထဲမှာသူကဘာလဲဆိုတော့သူကအရေးအရှင်းနဲ့အရေးအတွက်ကိုပို့ပြီးတော့ဦးစားပေးကြကျွန်တော်ကြည်စံဆိုလဲဘုံဘောလောထုတ်လိုက်တယ်ဟုတ်ပြန်အရေးအချင်းကြတော့မပြည့်မီပေါ့နော်အာထားလိုက်ပေါ့ဒီကျွန်တော်တို့ဒီဥပမာလေရင်နဲ့ဘုံချမ်းမယ်ဆိုရင်တော့ပါဗျာအရေးသေးမမီရဲ့အတွက်ဒီ over shoot ဖြစ်တယ် under shoot ဖြစ်တယ်ဒီလိုမျိုးတွေပေါ့နော်အာနိုင်ငံခြားဝယ်ယူတဲ့ဒီပေါ့နော်ပစ္စည်းတွေဆိုလို့ရှင်အာ target ဆို target ကိုတန်းမှန်တယ်ဟုတ်ကဲ့အာနောက်ပြီးတော့ဒီ F7 လေရင်ပေါ့နော်ကျွန်တော်ဒီလေတက်မှာ F7 လေရင်ဆိုရင်ဒီတရုတ်နိုင်ငံကိုသွားပြီးဝယ်ရတဲ့လူဆိုပိုသိရကျွန်တော်လည်းအသိရတယ်ကသူတို့ဘယ်လိုလုံးဆိုတော့ဒီလေရင်တွေအစုပ်တွေပေါ့နော်လင်းအစုပ်တွေရှုံနေကြတယ်မှာထိုးထားတာဒါတွေကိုဒီလိုမျိုးတွေဝယ်လာခဲ့ကြရပါတော့ဒီကျွန်တော်အခုပေါ့ဒီနေဝင်စတင်းအကြောင်းကိုပြောတယ်ဆိုတာကလည်းဒီကျွန်တော်တို့တမိုင်းပေါ့နော်တမိုင်းဆိုတာပြီးသွားမှာပဲနေဝင်စတင်းဆိုတာနေဝင်စတင်းအကြောင်းပြီးသွားမှာပဲဒါပေမဲ့ဒီအာနာရှင်ဦးနေဝင်ကတော်ဒီပေါ့နော်သူ့ရဲ့ကိုဂျိုးအတွက်ပေါ့နော်ဒါသူ့ကိုဂျိုးအချက်တစ်ခွဲအတွက်ဒါပြည်သူ့ရဲ့ဗန္နာငွေတွေကိုဒီလိုမျိုးအလွဲသုံးစားလုပ်ခဲ့ဒါသူကစပြီးတော့နောက်ပိုင်းသူ့ရဲ့အာနာရှင်လက်သက်တွေအထူးရဒီလိုမျိုးပဲပေါ့နော်ဒါပေမဲ့နောက်ဆုံးအချိန်မှာလဲဒီသူတို့အာနာရှင်တွေကဒီဥနေဝင်ဆိုရင်လဲဒီသူ့ရဲ့နောက်တဲ့အာနာရှင်လက်သက်တွေကြောင်းမဲ့သူတို့တည်ခဲ့ရတာပဲပေါ့နော်ဟုတ်ကဲ့ဒါကတော့သူကိုဂျိုးစီဘောက်ကိုအသုံးပြုခဲ့တယ်ဒီကျွန်တော်လက်နက်ပဲဖြစ်ဖြစ်ဗျာနေရာတခုမှာစံတခုဆိုရှိရယ်တတ်မှတ်အရေးရှင်းဆိုရှိရယ်ပေါ့နော်တတ်မှတ်အရေးရှင်းတဲ့သူတို့အရေးအတွက်ကိုပို့ပြီးဦးစားပေးခဲ့တဲ့အတွက်ဒီအခုလိုမျိုးပေါ့နော်အခုလိုမလိုလားအပ်တဲ့ဒီဟုတ်ကဲ့ဖြစ်တာပါเนาะဘလို့လားအတက်ကိစ္စတွေဖြစ်တာပါအဲ့ဒါဟုတ်ကဲ့ပါကိုအခုလို့ကျွန်တော်တို့မသိသေးတဲ့အကြောင်းအရာတွေကိုဒါတွေဆိုကိုလို့ပြောမှာပဲဒါကျွန်တော်တို့သိခဲ့ရတာအခုလို့မသိသေးတဲ့အကြောင်းအရာတွေကိုပြောပြပေးလို့ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ကျေးဇူးပါဗျာ